အမေရိကန်ပြည်ထောင်စုတဝမ်းမှာနေထိုင်တဲ့ဗုဒ္ဓဘာသာဝင်မြန်မာမိသားစုတွေအနေနဲ့မျိုးဆက်သစ်တွေကိုတည်ဆုံနှံအစဉ်လာလက်ဆင့်ကမ်းတဲ့ရှင်ပြုလူမင်္ဂလာပွဲတွေကျင်းပလေးရှိပါတယ်။ပြီးခဲ့တဲ့စနေနေ့ကမေရီလန်းပြည်နယ်မင်္ဂလာရာမအကြောင်းမှကျင်းပတဲ့ရှင်ပြုလူပွဲမှာတော့မြန်မာနိုင်ငံကအတိုင်ရိုးရာမပြတ်မြင်းနေနေပါရှင်လောင်လှည့်ခဲ့ကြပါတယ်။ကိုရိုင်းသွားရောက်ရိုက်ကူးထားတဲ့မန်းအင်ဂျင်နိုင်ကတင်ဆက်ပေးထားပါတယ်ရှင်။မင်္ဂလာပါအခုကျမရောက်ရှိနေတဲ့နေရာကတော့အမေရိကန်ပြည်ထောင်စုမေရီလန်းပြည်နယ်ကမင်္ဂလာရာမအကြောင်းဖြစ်ပါတယ်ဒီကျောင်းမှာအခုမြန်မာမိသားစုတွေရဲ့ရှင်ပြုမင်္ဂလာပွဲကျင်းပနေတာလည်းဖြစ်ပါတယ်သူတို့နဲ့အတူကျမတို့ဒီအမေရိကန်နိုင်ငံမှာမြန်မာမိသားစုတွေဘလို့ရှင်ပြုမင်္ဂလာပွဲကျင်းပကြတယ်လဲဆိုတာကြည့်ကြရအောင်ပါရှင်ဒီလိုဒီလိုပဲဒီကြီးနီးမမြောက်လေမင်္ဂလာရမနေကအခုပဲကြည့်ကြည့်ရှိပါရဲ့ဒီအတီရောတော့အကုန်လုံးကဒီမှာရှိတဲ့လူတွေအကုန်လုံးကဒီရှင်ပြုတ်ပွဲတို့ဘာတို့တွေ့ရင်ဗမာပြည်ကိုပြန်ရောက်နေသလိုဗမာပြည်မှာမနေရပေမဲ့လည်းရန်ကုန်မြို့မှာရွှေကုန်းဖျားကြီးကိုမဖူးရပေမဲ့လည်းဒီမင်္ဂလာရာမအကြောင်းမှာရိုးရာမပြတ်သူတို့ရှင်လောင်းငါးပါးကိုအခုနင်းနေနဲ့လှဲ့ကြတယ်နောက်ပြီးတော့တချင်းနေမင်္ဂလာစီတန်းတချင်းနေပါရင်လည်းဆိုအန်တီကရမ်းပျော်တယ်အန်တီတို့လိုပဲတခြားလူတွေအကုန်လုံးလာရောက်တတ်တဲ့လူတွေအကုန်လုံးလည်းပျော်မယ်လို့အန်တီထင်ပါတယ်ခုမိသားစုရဲ့ဒီရှင်ပြုမင်္ဂလာပွဲပေါ့နော်ကျင်းပရတဲ့ခါမှာသမီးတို့ဘလို့ပြင်ဆင်ရတယ်လဲနောက်ဒီမောင်လေးတွေအတွက်ကောသမီးတို့ဘာတွေပြင်ဆင်ပေးရလဲရှင်။မောင်လေးတွေအတွက်သမီးကရောဟိုဟာဟိုမိတ်ကပ်တွေပါရလို့ပြီးရဲ့အင်ကြီးတွေပါရဟိုဝိုင်းပြီးရဝတ်စားပြီးရလို့ပြီးရဲ့ဒါပေမဲ့မောင်လေးတွေကဟိုတယောက်ပြီးတယောက်ရှောက်ပြေးနေရရတယ်လို့ပေါ့နော်ကူညီပေးပါတယ်။ Okay အဲ့တော့အခုဒီရှင်ပြုမင်္ဂလာပွဲကထူးခြားတာကလည်းဒီမြန်မာပြည်ရလိုပဲပေါ့နော်ဒီရှင်ပြုမင်္ဂလာပွဲကျင်းပတဲ့အချိန်မှာမြင်းနေနဲ့ဒီရှင်လောင်းလောက်တာတွေပါလေအန်တီတို့တွေ့ရတော့အဲ့ဒီလိုသမီးကိုယ်တိုင်ကလည်းမြန်မာပြည်တွေပါလေသွားဖို့တဲ့ခါမှာဒီလိုကိုယ့်ရဲ့ရိုးရာထုံတန်းစင်လာမပြတ်ကျင်းပရတဲ့အတွက်သမီးအနေနဲ့ရောဘယ်လိုဟိုမြင်မိလဲသမီးကဒီမှာအမေရိကန်မှာဒီလိုလို့ကပျော့ပျော့ပါတယ်ဘာလို့လဲဆိုတော့ဗမာပြည်မှာပဲအများတန်းဟိုတွေ့ဘူးနေရောလေအမေရိကန်မှာပထမဆုံးကတွေ့ပြီးတော့အဲ့လိုဗမာပြည်ရဲ့ culture ဒီမှာဆက်လုပ်နိုင်တော့သမီးပျော့ပါတယ်တသားနာမည်ပြောပါဦး Harry အသက်ဘယ်လောက်ရှိလဲတသား8တသားရောနာမည်7 7နှစ်ဟုတ်လားတသားနာမည်ရော Ronald အော်ဟုတ်ပြီတသားအခုလိုရှင်ပြရတဲ့အတွေ့အကြုံပြောပြပါအောင်တသားကြိုက်လားဟဲ့ဟဲ့ကြိုက်တယ်ကိုရင်ဖြစ်တာ။အော်ကိုရင်ဖြစ်တာကြိုက်တာ။ဟာကြိုက်တယ်အခုလိုဝစ်စုံဝင်ထားတာရောဘယ်လိုနေလဲ။အခုလိုရှင်ပြူ။ဟမ်ပူတယ်။အော်ပူတယ်။အော်တသားရောကြိုက်တာအခုလိုရှင်ပြူဝစ်စုံဝင်ရတာ။ဟဲ့ပျော့ရယ်။ဟုတ်လား။တသားတို့အခုလိုဒါဒီလိုမျိုးရှင်ပြူရတဲ့အတွက်ကောမိဘတွေကတသားတို့ဒါဗားရီရှင်းပြသေးလဲတသားတို့အခုလိုဒါမျိုးဝတ်ထားပြီးလို့ရှင်တသားတို့နောက်ဖုန်ကြီးစပင်းလုပ်မယ်နောက်ပဲစပင်းရိတ်ရမယ်ပြီးလို့ရှင်ကိုရင်ဖြစ်မယ်ဆိုတာသိတာ။ဟာဟုတ်လားတသားတို့ညစာမစားရအောင်ဆိုတော့တည်လားဟာတည်ရဟုတ်ပြောပါဦးတသားအခုလိုဘယ်နှစ်ရက်ဝတ်မှာလဲ5 week ဘယ်နှစ်ရက် 5 week တသားဘယ်နှစ်ရက်ဝတ်မှာလဲ5 week အော်ဟုတ်ပြီအဲ့ဆိုတလကျော်မှာပေါ့ဟုတ်လားဒီဖုန်းကြီးကြောင်းပါပဲဒီနေ့ယခုဒီနေ့ယခုဒီလိုအားထုတ်တော့ဒီလိုအားထုတ်တော့ဘုလိုကောင်းမှုဘုလိုကောင်းမှုအခုဒီမင်္ဂလာရာမကျောင်းမှာရှင်ပြုမင်္ဂလာပွဲကျင်းပရတဲ့ကျင်းပခဲ့တာပေါ့နော်ဒီမင်္ဂလာရာမမှာအဲ့တော့ဒီရှင်ပြုရရဲ့အကျိုးထိရောက်မှုကိုမိန့်တော်မူပေးပါဖေဟာရှင်းပြပေးပါဖေဟာရှင်ပြုတယ်ဆိုတာတော့ဘုန်းတော်ဗုဒ္ဓရဲ့မြတ်စွာဘုရားရဲ့ဘာနာတော်မှာလေဗုဒ္ဓဘာသာဝင်တွေအထူးသဖြင့်ဗုဒ္ဓဘာသာဝင်မိဘတွေဟာမိမိတို့မှာသာယရဏလေးမွေးဖွားလာကြပြီဆိုလို့ရှိရင်ပထမဆုံးသူတို့မျှော်လင့်ချက်ကဘာလဲဆိုတော့သူတို့မှာသာယရဏလေးရလာပြီအဲ့ဒီသာယရဏတနည်းကြလို့ရှိရင်တို့ယုံကြည်ကိုးကွယ်တဲ့အမြတ်ဆုံးဖြစ်တဲ့ဗုဒ္ဓမြတ်စွာသာသနာတော်ကြီးတဲ့ကိုယဟန်ဖြစ်ရှစ်သားနေဖြစ်သူတို့သွင်းပြီးမယ်အဲ့လိုတို့သွင်းခြင်းအပြင်တို့သားသမီးလေးတွေသည်မြတ်စွာဘုရားရဲ့ထောထားတဲ့တရားတွေကိုကျင့်သုံးမယ်ကျင့်သုံးပြီးလို့ရှိလို့ရှိရင်တို့ဗုဒ္ဓဘာသာရဲ့အထွတ်အမြတ်ထားတဲ့အန္တိမပန်းနိုင်ဖြစ်တဲ့နိဗ္ဗာန်ချမ်းသာကိုရလိမ့်မယ်။တို့ဗုဒ္ဓဘာသာရဲ့ယုံကြည်တာကတော့အထူးအဖြစ်တော့သာသနာဒါရလို့ခေါ်တဲ့သာသနာအမူအရာဟာ
ဘုရားဘာသာတိုင်းမိသားတိုင်းရဲ့အမြတ်ဆုံးအလုပ်လို့ခံယူထားကြတာနော်အဲ့ဒါကြောင့်မို့မိဘတိုင်းမိဘတိုင်းတည်သာရဏာရှိတဲ့မိဘတိုင်းမိဘတိုင်းတည်ကိုသားလေးသားသမီးလေးကိုသားလေးကိုမြတ်စွာဘုရားရဲ့တာနာတွင်ကိုသင်္ကန်းဝတ်လေးနဲ့မြင်ကျင်ကြတယ်အဲ့ဒါကြောင့်မို့လည်းပဲရှင်ပြုကြတယ်အဲ့ဒါလို့သင်ပြုလိုက်တော့သင်္ကန်းဝတ်သွားပြီဆိုရင်တပတ်ပဲဝတ်နိုင်ဝတ်နိုင်ဆယ်ရက်ပဲဝတ်နိုင်ဝတ်နိုင်တစ်လပဲဝတ်နိုင်ဝတ်နိုင်ဝတ်နိုင်တယ်များကာလပတ်လုံးမှာသူတို့မှာရှင်သာမဏေရဲ့သီလတွေအကျင့်သီလတွေသူတို့ထိမ့်သိမ့်သွားကြမှာပေါ့လေအနည်းဆုံးဆေဘာဒီလာမှာစပြီးတော့သိက္ခာပုဒ်တွေတရားကျော်ရှိတဲ့သိက္ခာပုဒ်တွေထိမ့်သိမ့်မယ်။နောက်ပြီးတော့မြတ်စွာဘုရားဟောထားတဲ့တရားတွေကိုသူတို့လိုက်နာကျင့်သုံးကြမယ်ဆိုရင်မိဘတွေလည်းအကျိုးများမယ်။သားသမီးတွေလည်းပဲဖရာရဲ့အမွေကိုစက္ခံရောက်တယ်။အဲဒါကြောင့်မို့မြန်မာမိသားစုတွေကသာသနာဒါရဒါယရလို့ခေါ်တဲ့သာသနာအမွေကအလုံးကြီးကိုအခုလိုတမျက်တနှုတ်လှုပ်ကြတာပဲ။ဒါကတော့အမေရိကန်ပြည်ထောင်စုမှာနေထိုင်ကြတဲ့ဗုဒ္ဓဘာသာဝင်မြန်မာမိသားစုတွေအနေနဲ့ကိုယ့်ရဲ့မျိုးဆက်တွေကိုရိုးရာအစဉ်လာမပြတ်လက်ဆင့်ကမ်းတဲ့အနေနဲ့ရှင်ပြုမင်္ဂလာအလှူပွဲကိုကျင်းပနိုင်ခဲ့တာဖြစ်ပါတယ်ရှင်။